ဝိပုယချံအခန်းကြီး9အထမနေ့၌မောရှိသည်အာယုန်နှင့်သူ၏သားများဣတရေလအမျိုးအသက်ကြီးသူများတို့ကိုခေါ်၍အာယုန်အားတင်သည့်အပြစ်ဖြေရာရစ်ဖို့အပြစ်မပါသောနွားတငယ်တကောင်မိရှုရာရစ်ဖို့အပြစ်မပါသောတိုးထီးတကောင်ကိုယူ၍ထာဝရဘုရားရှေ့တော်၌ပူဇော်လော့ဣတရေလအမျိုးသားတို့အားလည်းတင်တို့သည်အပြစ်ဖြေရာရစ်ဖို့စိတ်တငယ်တကောင်မိရှုရာရစ်ဖို့အပြစ်မပါအခါမလဲသောနွားတငယ်တကောင်တိုးတငယ်တကောင်ထာဝရဘုရားရှေ့တော်၌ပူဇော်သောမိတ္တဟာရရစ်ဖို့နွားထီးတကောင်တိုးထီးတကောင်စီနှင့်ရောသောဘောဇင်ပူဇော်တကားကိုယူကြလော့ယနေ့ထာဝရဘုရားသည်သင်တို့အားထေရှားတော်မူမည်ကိုပြောလော့ဟုဆိုလေ၏မောရှေမှားထားသောအရာတို့ကိုပရိသတ်စည်းဝေးရာတဲတော်ရှိသူဆောင်ခဲ့ပြီးမှပရိသတ်အပေါင်းတို့သည်ချဉ်းကပ်၍ထာဝရဘုရားရှေ့တော်၌ရပ်နေကြ၏မောရှေကလည်းသင်တို့သည်ထာဝရဘုရားမိန့်တော်မူသည့်အတိုင်းဤသို့ပြုကြ၍ထာဝရဘုရား၏ဘုန်းတော်သည်သင်တို့အားထေရှားမည်ဟု၍၎င်းအာယုန်အားလည်းတင်သည့်ရစ်ပလင်သို့တွား၍ဒါဝရဖျားမှားထားတော်မူသည့်အတိုင်းတင်၏အပြစ်ဖြေရာရစ်မိရှုရာရစ်ကိုပူဇော်သည်ဖြင့်တင်နှင့်လူများအတွေ့အပြစ်ဖြေခြင်းကိုပြုလို့လူများဆောင်ယူခဲ့သောပူဇော်တကားကိုလည်းပူဇော်၍သူတို့အတွေ့အပြစ်ဖြေခြင်းကိုပြုလို့ဟူ၍၎င်းဆိုလေ၏အာယုန်သည်လည်းရစ်ပလင်သို့တွား၍မိမိနှင့်ဆိုင်သောအပြစ်ဖြေရာရစ်နွားတငယ်ကိုတတ်လေ၏သူ၏သားတို့လည်းအသွေးကိုယူဆောင်ခဲ့သည်ဖြင့်အာယုန်သည်မိမိလက်ညှိုးကိုအသွေး၌နှိပ်၍ရစ်ပလင်ဥဂျူတို့၌ထည့်ပြီးမှကျွင်းသောအသွေးကိုရစ်ပလင်ခြေရင်းနား၌တွန်လေ၏အပြစ်ဖြေရာရစ်ကောင်စီဥကြောက်ကအသေးပေါ်၌ရှိသောအမေးကိုရစ်ပလင်ပေါ်မှမီးရှို့လေ၏ထိုသို့သာရဖျားသည်မောရှိအားမှားထားတော်မူ၏အတန်းနဲ့အရေးကိုတက်ပြင်မှမီးရှို့လေ၏မီးရှို့ရာရစ်ကောင်ကိုလည်းတတ်၍သူ၏သားတို့သည်အသွေးကိုဆက်ပြီးလျှင်သူသည်ရစ်ပလင်အပေါ်ပတ်လည်၌ဖျန်းလေ၏သူတို့သည်မီးရှို့ရာရစ်ကောင်သားတည်းများနှင့်ခေါင်းကိုဆက်၍သူသည်ရစ်ပလင်ပေါ်မှမီးရှို့လေ၏ဝန်ထဲ၌ရှိသောအရာများနှင့်ခြေတို့ကိုဆေးကြော၍ရစ်ပလင်ပေါ်မှမီးရှို့ရာရစ်နှင့်အတူရှို့လေ၏လူများပူဇော်တကားကိုလည်းဆောင်ခဲ့၍လူများအပြစ်ဖြေရာရစ်ဖြစ်သောစိတ်ကိုယူတတ်ပြီးလျှင်ရှင်ဤသူအပြစ်အတွက်ပူဇော်လေ၏မိရှုရာရစ်ကောင်ကိုလည်းဆောင်ခဲ့၍ထိုဤသူပူဇော်လေ၏ဘောဇင်ပူဇော်တကားကိုလည်းဆောင်ခဲ့ပြီးလျှင်တလက်စွန်းကိုယူ၍ရစ်ပလင်၌နန်းနှင့်မိရှုရာရစ်နားမှမိရှုလေ၏လူများအတွက်မိတ္တဟာရရစ်နွားထီးတို့ထီကိုလည်းတတ်၍သူ၏သားတို့သည်အသွေးကိုဆက်ပြီးလျှင်သူသည်ရစ်ပလင်အပေါ်ပတ်လည်၌ဖျန်းလေ၏အမီးနှင့်တကားအူကိုဖုံးသောစီဥကြောက်ကအသေးအမည်သည်ဟူသောတိုးနွားစီဥကိုရင်ပတ်ပေါ်မှတင်၍ရစ်ပလင်၌မီးရှို့လေ၏ရင်ပတ်နှင့်လက်ရပခုံးကိုဒါဝရဖျားရှေ့တော်၌ခြီလွဲ၍ခြီလွဲသောပူဇော်တကားကိုပြုလေ၏သူတို့ပြုရမည်ဟုမောရှေမှားထားသည်။အာယုန်သည်မိမိလက်ကိုလူများရှေ့သို့ခြိလျက်ကောင်းချီးပေး၍အပြစ်ဖြေရာရစ်မိရှုရာရစ်မိတ္တဟာရရစ်ကိုပူဇော်ရာမှဆင်းလေ၏။တပံမောရှေနှင့်အာယုန်တို့သည်ပရိသတ်စည်းဝေးရာတဲတော်ထဲသို့ဝင်၍ထွက်ပြီးမှလူများကိုကောင်းချီးပေးသည်ဖြင့်ဒါဝရဖျား၏ဘုန်းတော်သည်လူများတို့အားထင်ရှားလေ၏။ထာဝရဘုရားထံတော်မှမိထွက်၍ရစ်ပလင်ပေါ်မှရှိသောမိရှုရာရစ်နှင့်စီဥကိုလောင်လေ၏ထိုအကြောင်းအရာကိုလူများတို့သည်မြင်သောအခါကြွေးကြော်၍ပြတ်ဝတ်ကြ၏ဝိပုယချံအခန်းကြီး30အာယုန်ဤသားနာဒတ်နှင့်အဘိဟုတို့သည်ကိုစီဆိုင်သောလင်ပန်းတို့ကိုယူလျက်မိကိုထဲ့၍
လောဘံကိုတင်ပြီးလင်သာရဖျားမှားထားတော်မူသောမိမဟုတ်ထူးခြားသောမိကိုရှေ့တော်၌ပူဇော်၏ထိုအခါသာရဖျားထံတော်မှမိထွက်၍သူတို့ကိုလုံသည်ဖြင့်ရှေ့တော်၌သေကြ၏ထိုအခါမောရှိသည်အာယုန်ကိုခေါ်၍သာရဖျားကငါသည်တန်ရှင်းခြင်းရှိသည်ဟုငါထံသို့ချဉ်းကပ်တော်သူတို့သည်မှတ်ရမည်လူအပေါင်းတို့သည်ငါဘုံကိုချီးမြှင့်ရကြမည်ဟုမိန့်တော်မူရ၌ထိုတို့သောအမှုကိုရည်ဆောင်၍မိန့်တော်မူသည်ဟုဆိုလျင်အာယုန်သည်တိတ်ဆိတ်စွာနေလေ၏မောရှေသည်အာယုန်၏ဘတ်တွင်ဩစီလတာမိရှေလာနှင့်အေလာဇာဖန်ကိုခေါ်၍လာကြသင်တို့ပောက်ဖော်တို့ကိုတန်ရှင်းရာဌာနတော်ကတက်ပြင်သို့ယူသွားကြလော့ဟုဆိုသည့်အတိုင်းသူတို့သည်လာ၍အင်းကြီးဝိလျက်ရှိသောအသေးကောင်ကိုတက်ပြင်သို့ယူသွားကြ၏မောရှိသည်အာယုန်နှင့်သူ၏သားအေလန်ဇာနှင့်ဤတမာတို့ကိုခေါ်၍တင်တို့လဲတည်မီလူအပေါင်းတို့အပေါ်မှာအမျက်တော်တင်းရောက်မီကိုစိုးရင်သည်ဖြစ်၍တင်တို့အုတ်ထုတ်ကိုမချွတ်နှင့်အဝတ်ကိုမဆုတ်နှင့်တင်တို့ညီကိုဤဒရလာအမျိုးသားရှိသည်များတို့သည်သာရဖျားပြုတော်မူသောမိလောင်ချင်းကိုသာငူချွေးမိတန်းချစေတင်တို့တေမီကိုစိုးရင်ဒီဖြစ်၍ပရိသတ်စည်းဝေးရာတကားပြင်တို့မထွက်နှင့်ဟာရဖျားဤဘိတ်သိက်စီသည်တင်တို့အပေါ်၌ရှိသည်ဟုဆိုသည့်အတိုင်းသူတို့ပြုကြ၏တဖန်အာယုံအားသာရဖျားကတင်နှင့်တင်ဤသားတို့သည်တေဘေးနှင့်ကင်းလွတ်ခြင်းက၎င်းတန်ရှင်းသောအရာမတန်ရှင်းသောအရာစင်ကြဲသောအရာမစင်ကြဲသောအရာတို့ကိုပိုင်းခြားတတ်ခြင်းက၎င်းသာရဖျားသည်မောရှိအားဖြင့်မှားထားသမျှသောပညာတို့ကိုဣဒရလအမျိုးသားတို့၌တွင်တင်တက်ချင်းက၎င်းပရိသတ်စည်းဝေးရာတဲတော်တို့ဝင်သောအခါစပြည့်အဆရှိသောရစ်မျိုးကိုမတောက်နှင့်တင်တို့အမျိုးအစဉ်ဆက်ဆောင်ရသောပညာဖြစ်သည်ဟုမိန့်တော်မူ၏မောရှိသည်လည်းအာယုန်နှင့်ကျွင်းသောသားအေလျာစာဤတမာတို့ကိုခေါ်၍တင်တို့သည်သာရဖျားအားမိဖြင့်ပြုသောဘောဇင်ပူဇော်တကအကျွင်းကိုယူ၍တဆေးမပါဘဲရစ်ပလင်နားမှစားကြလော့အလွန်တန့်ရှင်းပေ၏ထိုအကျွင်းသည်သာရဖျားအားမိဖြင့်ပြုသောပူဇော်တကတဲကတင်နှင့်တင်ဤသားတို့ခံထိုက်သောအဖို့ဖြစ်၍တန့်ရှင်းရာဌာနတော်၌စားရကြမည်ထိုပညာတော်ကိုငါခံရပြီးချီလွဲသောရင်ပတ်ချီမြောက်သောပခုံးကိုကတင်နှင့်တကားတင်ဤသားသမီးတို့သည်စင်ကြဲသောအရ၌စားရကြမည်ဤဒေလအမျိုးသားတို့သည်ပူဇော်သောမိတ္တဟာယရစ်ထဲကတင်နှင့်တင်ဤသားတို့သည်ခံထိုက်သောအဖို့ဖြစ်သည်မိဖြင့်ပူဇော်သောရစ်ကောင်စီဦးနှင့်တကားချီမြောက်ရာပခုံးချီလွဲရာယံပတ်ကိုဒါရဖျားရှိတော်၌ချီလွဲ၍ချီလွဲသောပူဇော်တကားကိုပြုခြင်းကဆောင်ခဲ့ရကြ၍သာဝရပညာတော်တိုင်တင်နှင့်တင်ဤသားတို့သည်ကိုအဖို့ယူရကြမည်ထိုတို့သာဝရဖျားမှားထားတော်မူပြီဟုဆိုလေ၏တပံမောရှိသည်အပြစ်ဖြေရာရစ်ပြုသောစိတ်ကိုကြိုးစား၍ရှာတော်လဲမတွေ့မိရှို့နှင့်ပြီးထိုကြောင့်ကျွင်းသောအာယုန်သားအေလျာစာဤတမာတို့ကိုအမျက်ထွက်လျက်ဆိုဒီကအပြစ်ဖြေရာရစ်သားသည်အလွန်တန့်ရှင်း၏တင်တို့ဒီပရိသတ်တို့အပြစ်ကိုခံ၍သာဝရဖျားရှေ့တော်၌သူတို့အဖို့အပြစ်ဖြေခြင်းကိုပြုစေခြင်းဟာထိုရစ်သားကိုပေးတော်မူသည်ဖြစ်၍တန်ရှင်းရာဌာနတော်၌အဘဲကြောင့်မစားသည်။ထိုရစ်သားအသွေးကိုလည်းတန်ရှင်းရာဌာနထဲသို့မသွင်းပါတကားအကယ်၍ငါမှားထားခဲ့သည့်အတိုင်းထိုရစ်သားကိုတန်ရှင်းရာဌာနတော်၌စားရမည်ဟုဆိုလျှင်အာယုန်ကယနေ့သူတို့ဒီလူများတို့အပြစ်ဖြေရာရစ်မိရှုရာရစ်ကိုပူဇော်ပါပြီအကျွန်ုပ်၌ထိုသို့သောအမှုရောက်တည်တွင်ယနေ့အပြစ်ဖြေရာရစ်သားကိုစားမိလျင်သာဝရဖျားနှစ်သက်တော်မူပါမည်လို့ဟုငောရှေကိုပြောဆို၏ငောရှေသည်ထိုစကားကိုကြားလျင်ဝန်ခံလေ၏စီမကုခရဝံချံခန်းစီစတိအငယ်28မှ33
ကိုယ်တော်သည်ဤအမှုများကိုအဘယ်အခွင့်နှင့်ပြုသနည်းဤတို့ပြုသောအခွင့်ကိုအဘယ်သူပေးသနည်းဟုမေးလျှောက်ကြသောယေရှုကငါသည်ဆုံးတစ်ခုကိုမေးဦးမည်သင်တို့ဖြေကြလော့ဖြေလင်ဤအမှုများကိုအဘယ်အခွင့်နှင့်ငါပြုသည်ကိုငါပြောမည်ယောဟန်ဤဗတ္တိဇံတရားသည်ဖျားကဖြစ်သလိုလူကဖြစ်သလိုဤအမေးကိုဖြေကြလော့ဟုမိန့်တော်မူ၏ထိုသူတို့သည်အချင်းချင်းဆင်ခြင်ကြ၍ဘုရားကဖြစ်သည်ဟုငါတို့ဖြေလင်သင်တို့သည်ယောဟန်ကိုအဘယ်ကြောင့်မယုံသနည်းဟုသူမေးလေဦးမည်လူကဖြစ်သည်ဟုငါတို့ဖြေလင်လူများကိုကြောက်ရ၏ယောဟန်သည်ပရောဖက်အမှန်ဖြစ်သည်ကိုလူအပေါင်းတို့သည်အယူရှိကြ၏ဟုအချင်းချင်းဆင်ခြင်ပြီးမှအကျွန်ုပ်တို့မသိပါဟုယေရှုအားပြန်ပြောကြ၏ယေရှုကလည်းထို့အတူဤအမှုများကိုအဘယ်အခွင့်နှင့်ငါပြုသည်ကိုငါမပြောဟုမိန့်တော်မူ၏။ရှမသက်ခရဝံချံအခန်းကြီးစနစ်အငယ်တိမစနစ်ထိုအခါဥပမာအဖျင်မိန့်တော်မူသည်ကလူတူးသည်စပြည့်ဥယျင်ကိုစိုက်ပျိုး၍ဆောင်ရမ်းကိုလှုပ်ပြီးမှစပြစ်တီးနေရာချင်းကိုတူးလေ၏မိခိုရာလင့်စင်ကိုလည်းဆောက်လေ၏လှုပ်ဆောင်သောသူတို့အားဥယင်ကိုငှား၍အခြားသောပြည်သို့သွားလေ၏ကာလအချိန်တန်လျင်လှုပ်ဆောင်သောသူတို့လက်မှစပြစ်တီးကိုခံစေခြင်းဟာသူတို့ရှိရာသို့ငယ်သားကိုဆေလွတ်လေ၏ထိုသူတို့သည်ငယ်သားကိုဖမ်းဆီး၍ရိုက်ပြီးမှလက်ချီလွတ်လိုက်ကြ၏နောက်တစ်ဖန်အခြားသောငယ်သားကိုသူတို့ရှိရာသို့ဆေလွတ်ပြန်လျင်ဥယင်ဆောင်တို့သည်ဂဲနှင့်ပြစ်သည်ဖြင့်သူ၏ခေါင်းကိုမှန်၍အရှက်ခွဲပြီးမှလွတ်လိုက်ကြ၏အခြားသောငယ်သားကိုဆေလွတ်ပြန်လျင်သူကိုတတ်ကြ၏အခြားသောငယ်သားများတို့တွင်အချို့တို့ကိုရိုက်ကြ၏အချို့တို့ကိုတတ်ကြ၏ထို့ကြောင့်ဥယင်ရှင်သည်မိမိ၌ချက်သားတစ်ယောက်သည်ရှိသေးသည်ဖြစ်၍ထိုသူတို့သည်ငါသားကိုအာဏာကြားလိမ့်မည်ဟုဆို၍မိမိသားကိုနောက်ဆုံး၌ဆေလွတ်လေ၏ဥယျာဉ်ဆောင်တို့ကလည်းဤသူသည်အမွေခံဖြစ်၏လာကြသူကိုတတ်ကြကုန်အံ့ထိုသို့သူ၏အမွေဥစ္စာကိုငါတို့ရကြလိမ့်မည်ဟုအချင်းချင်းတိုင်ပင်၍ဥယျာဉ်ရှင်၏သားကိုဖမ်းယူပြီးမှတတ်၍ဥယျာဉ်ပြင်သို့ထုတ်ပြစ်ကြ၏တို့ဖြစ်လျှင်ဥယျာဉ်ရှင်သည်အဘယ်သို့ပြုမည်နည်းသူသည်လာ၍ဥယျာဉ်ဆောင်တို့ကိုတုတ်တင်ပယ်ရှင်းပြီးမှထိုဥယျာဉ်ကိုအခြားသောသူတို့အားပေးလိမ့်မည်တိုက်ကိုတီလုတ်သောသူများပယ်ထားသောကြောက်သည်နောက်တစ်ဖန်တိုက်တောင်အထွတ်ဖျားသို့ရောက်ပြန်၏ထိုအမှုသည်သာဝရဖျားပြုတော်မူသောအမှုဖြစ်၏ငါတို့မျက်မှောက်၌လည်းအံ့ဩဖွယ်ဖြစ်၏ဟုသောစကားကိုကျမ်းစာ၌သင်တို့သည်မဖတ်ဘူးသလိုဟုမိန့်တော်မူ၏ထိုသူတို့သည်မိမိတို့ကိုရည်ဆောင်၍ထိုဥပမာစကားကိုဟောပြောတော်မူသည်ကိုသိသောကြောင့်ကိုယ်တော်ကိုဖန်ဆီးခြင်းကရှာကြံကြ၏သို့တော်လည်းလူစုဝေးသောသူတို့ကိုကြောက်သောကြောင့်အထံတော်မှထွက်သွားကြ၏ဆာလံကျန်အခန်းကြီး29အိုဖျားသခင်သားတို့ဒါဝရဖျားသည်ဘုံတကူချီတော်မူသည်ဟုဝန်ခံကြလော့သာဝရဖျား၏နာမတော်သည်ဘုံချီတော်မူသည်ဟုဝန်ခံလျက်တန်ရှင်းသောတစားကိုဆင်၍သာဝရဖျားကိုကူးဝယ်ကြလော့သာဝရဖျား၏အတန်တော်သည်တမုတ်တရားပေါ်မှရှိတော်မူ၏ဘုံချီတော်မူသောဖျားသခင်သည်မိုးချုံတော်မူ၏သာဝရဖျားသည်မြားစွာသောရေပေါ်မှရှိတော်မူ၏သာဝရဖျား၏အတန်တော်သည်တကူနှင့်ပြည့်စုံတော်မူ၏ဒါဝရဖျား၏အတန်တော်သည်ဘုံအာနုဘော်နှင့်ပြည့်စုံတော်မူ၏ဒါဝရဖျား၏အတန်တော်သည်အာရစ်ပင်တို့ကိုချိုးတော်မူ၏အကယ်စင်စစ်ဒါဝရဖျားသည်လေဗနုန်အာရစ်တောကိုချိုးတော်မူ၏တောကိုနွားတငယ်ကဲ့သို့၎င်းလေဗနုန်တောနှင့်ဇီရုန်တောကိုကြံ့တငယ်ကဲ့သို့၎င်းခုံစေတော်မူ၏ဒါဝရဖျား၏အတန်တော်သည်မီးရှံကိုခွဲတော်မူ၏ဒါဝရဖျား၏အတန်တော်သည်တောကို၆ချားတော်မူ၏ဒါဝရဖျားသည်ကာဒေရှတောကို၆ချားတော်မူ၏ဒါဝရဖျား၏အတန်တော်သည်တမင်ဒီယမတို့ကိုမွေးဖွားစေတော်မူ၏တောတစားတို့ကိုလည်းပယ်ရှင်းတော်မူ
ဗိမာန်တော်၌ခတ်သိမ်းသောသူတို့သည်ဘုန်းတော်ကိုဖော်ပြကြစေ။ဒါဝရဖျားသည်မိုးတဲ့မုန်တိုင်းပေါ်မှထိုင်တော်မူ၏။အကယ်စင်စစ်ဒါဝရဖျားသည်အစဉ်အမြဲရှင်မြင်းအရာနှင့်ထိုင်တော်မူ၏။ဒါဝရဖျားသည်မိမိလူစုကိုခိုင်ခန့်စေတော်မူမည်။ဒါဝရဖျားသည်မိမိလူစုအားညီတဲ့ချင်းကောင်းချီးမင်္ဂလာကိုပေးတော်မူမည်။